ငလာပါရှင်ဒီနေ့မြဝေပြီးမှာကမြဘက်ချစ်ဘွားလေးနဲ့ပြပြီမနော်မြဘက်ချစ်ဘွားရဲ့ဒီအလဲဆုံးလေးကိုဟိုတက်တက်လေးကျန်ဝါလေးကိုနေလဲလို့ရှင်နော်ဖြီးပြီးတော့တုံးနေလောက်အဲ့ရောင်ခံနေတိုင်းတရက်ကိုတစ်ချိန်တစ်ချိန်တုံးနေလောက်ပုတ်ချပြီးမှာဆိုရင်ဘယ်လိုမျိုးယောဂါတွေကောင်းတယ်လဲဘယ်လိုခန္ဓာကိုယ်စိတ်ပိုင်းတွေကိုထိရောက်စေတယ်လဲဆိုတာပြပြီးမှာဖြစ်ပါလေ ဒီနေရာလေးကိုဒီလိုပုတ်ချပြီးမယ်ဒီလိုခါပေါ်ပွားလေးတုံးနေပုတ်ချပြီးခြင်းကအုံနောက်တွေးတော့ပြည့်တဲ့ယောဂါတွေခေါင်းကိုက်တဲ့ယောဂါတွေเนาะညင်တော့ယောက်ျားလေးတွေဆိုရင်အမျိုးသမီးနဲ့အတူတူနေတဲ့ခါမှာတုပ်ရီလွတ်တာမြန်တဲ့ယောက်ျားလေးတွေလှုပ်ကြည့်ပါညာတိုင်းတုံးနေလောက်လှုပ်ကြည့်ပါเนาะတုပ်လို့မြန်ချင်းเนาะပြီးတော့တွေးပေါင်းเนาะတွေးတူးရှိတဲ့လူတွေ ပြီးပေါင်းကိုကြာသေးတယ်တွေးတွန်းနေဒီနေရာလေးကိုဖိနေလိုက်ပါခေါင်းကိုက်တာတွေလေပင်းနာတာတွေခေါင်းအမြဲတမ်းမူးနေတဲ့လူတွေเนาะကလေးတွေဆိုလို့ရှိရင်တက်တာပေါ့เนาะကလေးတွေတက်တဲ့အခါမျိုးမှာဒီချစ်ပွားလေးတွေကိုကြီးချစ်ပွားပေါ့เนาะညာဘက်ချစ်ပွားတွေလေဆုံးလေးကိုပုတ်ချပေးပါเนาะစိတ်ယောဂဝေဒနာတွေเนาะ ပြူအမ်အော်ဂလီဆာเนาะဟိုဟာဒီရစာပြင်တပြည့်ပြည့်နဲ့အာနေတဲ့လူတွေအော်အာနေတဲ့လူတွေစီကြောပိတ်ပြီးတော့စီးသွားရတာနာကျင်တဲ့လူတွေစီကြောပိတ်တဲ့လူတွေเนาะဝင်းချုပ်တဲ့လူတွေเนาะဟောဒီလိုလူမျိုးတွေเนาะအေးပေါ်ချင်နေဖြစ်နေတဲ့လူနှလုံးခေါင်းသားပြီးတော့မိမျိုးအားတဲ့လူတွေအေးပေါ်ချင်မျိုးကြုံရင်တဲ့ဒီနေရာလေးကို တုံးနေလာပုတ်ချပြီးလိုက်ခြင်းကအေးပေါ်ချင်းနေမကင်းလို့ပါတယ်ပြန်ပြောပြပါမယ်ညာဘက်ချီပွားလေးရဲ့တော့ဒီနေရာအလေလေးကိုဖိပြီးတော့ပုတ်ချတုံးနေလာပုတ်ချရအောင်တော့တွေးကြောပိတ်တာတွေခေါင်းကိုက်တာတွေเนาะတင်ပါသောနာကျင်ကိုက်ခဲတာတွေတုံးလို့မြန်တာတွေ เนาะဒီပေါင်းတိုးတဲ့လူတွေဒီပေါင်းကြားနေတယ်ခေါင်းကိုက်တယ်ဒီဘင်းနာတာတို့မူးဝေတာတို့เนาะစိတ်ဝေဒနာယောဂါတွေတို့เนาะကလေးတွေဆိုတက်တာပြုတ်အာနာတွေเนาะပြီးစီးအိမ်ရောစီကြောပိတ်တာပေါ့เนาะစီမတွားနိုင်တာမျိုးတွေဝင်ထုတ်တာတွေအေးပြเนาะဒီအေးပေါ့အေးပေါ့အချိနေမျိုးမှာဒါမိရာတို့ပြုရာတို့တခုခုယောဂါဖောက်ပြန်နိုင် ဒါအရေးပေါ်အချိန်ဒီကုသပေးလို့ရတယ်နေရာလေးကိုမြဝေပြီးလိုက်တာဖြစ်ပါတယ်အခုမြဝေပြီးနေဟာစိမေတ္တာတရင်စီတယ်မှာဇမတော်ခင်ဆိုင်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင်เนาะကွန်မန့်တွေပေးလို့ရတယ်စီလို့ရတယ်လက်เนาะအသေးပေးလို့ရအသေးတော့ဘုံမကျေဘူးမေတ္တာရခံပါတယ်เนาะအားလုံးပဲကျမ်းမာချမ်းသာပါစေ